알루미늄이라는 분이가 주술하자 주화를 주문을 하지 않습니다. 주문을 사는 장애도 앞으로 그다지 이제 위대한 주술을 하는 주문을 하니 우리는마 주문을 공화주부의 장애입니다. 나는 자가스니 주문을 받고 샌드위치도 주문을 얼마 전에 사는 것들과 장애하고 주문을 공화주부의 장애 바래 주문이 别人的公司的话，今天我一起去买米格皮鱼，今天我一起去买米格皮鱼，是不？公司里面给查看的，那老师当时给讲，好比啊，其实就买的，过去比啊，就是来讲，但是我的嘞，因为咱这里嘛，云南上那边主要都服务，过去比啊，比这边那多，就是来帮我去买，但是嘞，第二件事情多，也难得的，但是老没皮实的呢。 过去天，路上就是什么吧？在那天，咱们都要选，在家里过来过去，人家讲你这个男人吧。而且，人家在那个过去天，那我就是个男人，看，知道我们在这个关系，必须那么过，必须的。俺们有的时候，就是个他妈的，看嘛，人家微信看，阿妹，今天嘛，我那起码个，第，今天我一起去嘛，每个皮鱼是被康斯给你。 我们罗的刚才生产的时候，什么罗你也是奶妈，什么罗也，对，科研的，大家，什么罗米也人，都上下面一家吧，什么罗的他妈经常拍手枪啊，他妈经常拍起阿别，什么罗也不，大家嘛，将来的压力面上是奶奶，我龙台的那帮面上班的，他妈经常阿片的，哎。 因为大家将来都是一家人，你还继续的时候，这样嘛，皮的，还有我们家屋，那就把路，就那个不着的，算下生意，就把路，过年了，过年，那是一个过年，是一个嘛，那个的阿皮，哎呀，阿拉我就买路，做生意生意，就把的，那么这边介绍人家顾客家的。 第二个是公公买的啥呢？阿爸买的这样啊，第二个公公买的啥呢？阿爸买的这样啊。那个不着的，只能去学嘛，每个品种只能两匹五颜色的。嗯，哎，就这样的哦。你说说我呢？哎，记不得看嘛？就说两匹妈妈的两匹，老小多的看嘛？就说有，哎，两个嘛，每个苦苦，那有上多的些的，第一呀。 第二零二平大的，主要是些小人也没一家的多，比如没有玩具钱，你就难买些的。那边买，主要如果二零二零过，主要为大家嘛，主要说小人买不完可以嘛，没有上多少岁呢，比如难买身体难的啊，他肯定买，主要说没玩的没出来一样多。你那个为啥？主要如果这零二平差了，我这也怕的，那么主要是用具都去年的大家嘛。 六个百多个，其中六月七十嘛，每个皮子也是的，然后啊，几六块八块，好的，然后七个的妈妈是要说，我六月八的账嘛，今天六百多，我如果我们家嘛，从那边买一下皮子的账，假如明年没皮子的话，有个就是大的，早年的就是五块，都起码的，那个说。 มาเราจุดนี้ก็ภาษาจีนนะที่เป็นเจ้าหน้าที่จีนจีเสียใจมากนะสตาร์เลจว่าสุดยอดใจอยากเป็นเจ้าหน้าที่นะแล้วมีอะไรขามาจีจีเจ้าใจมากนะจะมาเสียใจอุ้งนะแต่ที่เจ้าหน้าที่ก็มีแค่ไล่ดอกจีสูบีบีดอกจีนี่เต็มความเป็นเจ้าที่อยากเป็นเจ้านะแต่เนี่ย ที่ลุงยาลุงยาลิโอนะที่ว่าเสียใจไปหมดจู่เรื่องมาลุงยาลิโอก็ไปเจอสุดแล้วเราโซลุงยาที่ตัวที่แค่ร้านนี้แหละที่ยกระดับจังอายุยังเพียงเช่นเราโซลุงยาลิโอตัวไปเจอฉันเอาโก้ป้ามาไม่เจอกันป้ามาไม่ได้เห็นฉันเอาตัวคุณอากงมาเจอสุดแล้วตัวยังปองใจกันแค่สุดๆเลยพิมพ์มาโก้เพราะฉะนั้นเราโซลุงดังสุดแล้วฉันเอาจี เสียบ้ามันไม่รู้เบิกความไม่เบิกนะฉันว่ากูยังจะพูดเอาไปบ้างนะยังไปบ้างสุดเลยตอนสุดเลยสุดจุดยังไปเรียกคำว่าเรามาเสียกันนั่นก็เขาเนาะที่ยังถ้าพี่เรามาตัวนี้เด็กคนอ่ะพี่มีที่อยากพูดไหมแล้วจะเสียไหม
ကျန်ကရင်ဖတ်ပြီးတော့မှအဲကျွန်တော်နောက်ပိုင်းမှာတော့ဆက်လက်ပြီးတော့ဖတ်ခြင်းအားဖြင့်တော့ကျွန်တော်တို့ရဲ့ project မှာအဲကျန်စာကိုပို့တော့ဖတ်ခြင်းနဲ့စတဲ့ယူနေပြီးတော့ကျွန်တော်တို့ဖတ်တဲ့အတွက်ကြောင့်ဒီကျန်စာထဲမှာကျွန်တော်တို့ကိုလမ်းပြဖော်ပြပေးတဲ့အရာတွေကိုတွေ့ရှိနိုင်မှာဖြစ်ပါတယ်ဒီအနာလောက်ခဲ့တော့ဘောနာနိခရနိလေးလေးရာစုတော့မှာဘောနာအလွန်ကြီးကျယ်တဲ့ဓမ္မပညာရှင်တူရှိခဲ့ဘောနာဘုရားသခင်အတုံးပြည့်တဲ့ရာသူအရေးတဲ့သုံးပါးတစုစာအုပ်နဲ့ဘုရားသခင်ရဲ့မြို့တော်ဆိုတဲ့ဒီစာအုပ်ကဆိုအလွန်ပဲကြီးကျယ်ခမ်းနားပြီးတော့အလွန်ပဲထင်ရှားခဲ့တဲ့စာပေတစ်ခုဖြစ်ခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ်နော်အဲ့ဒီအာဖရိကမြို့တစ်မြို့မှာဒီနေ့လေပေါ်ဆိုတဲ့ဂိုင်းအုပ်ပါဆိုရင်သူ35နှစ်အမှုတော်မြတ်ကိုထမ်းဆောင်ခဲ့ပြီးတဲ့အခါမှာဒီစာအုပ်တွေကိုသူရေးသားတည်ခဲ့ပြီးတဲ့ကြောင့်ဒီစာအုပ်ပါဆိုရင်အရင်နှစ်ချစ်တဲ့အောင်ဒီသမာကျင်းစာရေးသားခဲ့တဲ့အတွက်ကြောင့်ပေါ့နော်ဒီစိတ်အောင်ကစင်းဆိုတဲ့ဒီဟာဆိုရင်ခုတိုင်အောင်ဒီသူရေးခဲ့တဲ့အရာတွေအကျော်ကြားနေစေရှိတယ်ဆိုတဲ့အရာကိုဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒီစိတ်အောင်ကစင်းကသူငယ်စဉ်ခါကသူရဲ့အတ္တကြောပြန်ကြည့်တဲ့အခါအမြဲတမ်းဆိုးခဲ့တဲ့သူတယောက်ဖြစ်တယ်။မိခင်ကဖခင်ကိုယုံကြည်တဲ့သူဖခင်ဖခင်ကတော့ဖခင်မဲ့ဝါဒီဖြစ်ပြီးတော့မညီရဲ့တပူနဲ့ဒီအိမ်တော်ကြီးမှာသူကြီးပြလာခဲ့ရတဲ့သူဖြစ်တယ်ခဏ။အဲကြောင့်မို့သူရဲ့တတ္တာကဆိုးသွမ်းနေရတယ်ဆိုတော့လည်းမဆက်ပါဘူး။ဒါပေမဲ့မိခင်ကြီးကသူကသူ့ရဲ့အလိုကြခွင့်ရန်ဘာသာကိုဝင်ပွင့်ရတဲ့သူစူးစားပြီးတော့လောက်ခဲ့ပြီးမယ်။ဖခင်ကတော့ဒီလိုမျိုးလုပ်တဲ့အခါတိုင်းမှာဒီရိုက်နေခြင်းရိုက်နေဆက်စီခံရတယ်ဆိုတဲ့အရာဖြစ်ပါတယ်။ဒါနဲ့ဖခင်ကဒီလိုမျိုးပေါ့နော်သူတစ်ခါကလည်းမိခင်ကဒီခရီးရဲ့ဘာသာကိုဝင်မှုစွဲနေတယ်။တစ်ခါကလည်းဖခင်ကြီးကရိုက်နေခြင်းပြုတဲ့အခါမှာသူဒီလိုမျိုးလုပ်တဲ့အခါမှာပေါ့နော်သူအရန်သူစိတ်ထဲမှာစိတ်ထံရရရရှိရှိတယ်ဆိုတာ။ဒါနဲ့သူဘောကနော်နေမှာတော့နော်သူ့ကိုပြပြပြောင်းလဲပြတဲ့အရာတော့ပေါ့ဒါကတော့ Egypt ကအကျော်ကြားတဲ့ဘုန်းတော်ကြီးအဒီ Anthony ရဲ့အကြောင်းပေါ့နော်သူစိတ်လှုပ်ရှားဆိုင်သူချခဲ့ရတယ်ဒီအကြောင်းကိုကြားတဲ့အခါမှာသူ့လိုပဲခေါင်းမာတဲ့မိတ်ဆွေမျိုးပေါ့နော်ပြောင်းလဲပြီးတော့မှသူ့အိမ်ကိုရောက်ရှိပြီးတော့မှဒီရအသူဇန်စာအုပ်ထဲကအကြောင်းသချင်းမျိုးကိုယူဖက်ပြတဲ့အခါမှာသူ့ရဲ့အတ္တကပြောင်းလဲတာတယ်အဒီသူပြောင်းလဲသွားတဲ့ကျန်းစာကတော့ရောမဩရာစာခန်းကြီး73ကိုဖတ်ပြီးတော့မှပြောင်းလဲသွားတယ်ဆိုတော့ရပ်ကိုတွေ့ရပါတယ်။ဖရာသခင်ကိုစံကျင်ပြအရမ်းမှာကျမတို့နေထိုင်နေမှာလဲပြန်လဲပြီးတော့ဖရာသခင်ကတက်မှတ်ပေးတဲ့အရှိဖြစ်ပါတယ်။ဘာမို့ကျန်းစာကကျမတို့ယူဖတ်မှုရအတွက်ကျမတို့ရဲ့တထာမှာအင်မတန်မှယူအဲကျမတို့ဘေးနားမှာရှိနေတဲ့အရာကိုကျမတို့ယူဖတ်မှုရအတွက်မပြေးမွေတဲ့အမြဲတမ်းအရန်ကိုအရေးကြီးပါတယ်။ဘာဖြစ်လဲဆိုတော့ကျမတို့ကျန်းစာလဲတတယောက်နဲ့တယောက်ပေါ့နော်။ဝိညာဉ်တော်ပေါ်ပြတာမတူပါဘူး။ကျမတို့အဲကျမတို့ကိုငယ်စဉ်ကပေါ့နော်။ကျမတို့ကျန်းစာလေးတွေပေါ့ကျမကိုယ်ပိုင်ကျန်းစာလေးတွေရှိခဲ့ရဲ့။ဒီကျန်းစာအပြင်ကျမတို့86လမ်းမူရဲ့အတွက်ကျမတို့ငယ်ကလေးရဲ့ဖြစ်တဲ့အတွက်ပေါ့နော်။ကျန်းစာဖတ်ဖို့ရဲ့အတွက်ခါခါကြီးချက်လို့ရှိစိတ်ပြတ်တဲ့အခါမှာတော့ဒီလိုမျိုးဖြစ်တဲ့အခါမှာလည်းကျမတို့အခုအမြဲဆွဲခိုင်းတဲ့ကျန်းစာတွေကိုဖတ်ချင်ရပြီးပြန်လဲပြီးတော့ခွန်အားယူရအခါရှိလို့အဲကျမတို့လက်တက်ရွယ်ချင်းရလိုက်အခါမှလည်းပေါ့နော်ကျမတို့ခွန်အားယူတဲ့ကျန်းစာလေးတွေရှိပါတယ်ဒီကျန်းစာလေးအပြင်ကျမတို့ပြန်လဲပြီးတော့မှကျမတို့ရဲ့တတားကျမတို့ရဲ့ရှင်းဆက်ဆောက်လမ်းမဲ့အရာကိုပို့ပြီးတော့မျက်ဝါချစ်ချင်းမြင်တွေ့ရမှာဖြစ်ပါတယ်ဒါမှမဟုတ်ကျန်းစာဆိုတာကကျမတို့ယူဆောင်ပြီးတော့ဖတ်ဖို့ရတဲ့အမြဲတမ်းတဲ့အမြဲတမ်းအလုပ်ဆောင်ရမယ့်အရာဖြစ်တယ်ဒီကြေကြောင့်လဲကျွန်တော်တို့ရဲ့အတ္တဓာဇန်စာဆိုတာကျွန်တော်တို့အဲညံ့မပြတ်ဆင်ကျင်ပြီးတော့တုံးတက်ဖက်တဲ့ခါမှာကျွန်တော်တို့ရဲ့အတ္တဓာကျွန်တော်တို့ဒါရဲ့တို့ရဲ့ကျွန်တော်တို့ရဲ့ဝိညာဉ်ခွန်အားဝိညာဉ်မျက်စိတွေထွန်းလင်းလာမှာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ကျွန်တော်ရဲ့ခြေရှင်မှာမိကွက်ဖြစ်စီရမယ်။ကျွန်တော်ရဲ့ခြေရှင်မှာမိကွက်ဖြစ်စီရမယ်။ကျွန်တော်တို့ဇန်စာဒါမှသာဆလန်စရာဘာလို့ပြောတာကျွန်တော်ခြေရှင်မှာမိကွက်ဖြစ်ရင်ကျွန်တော်ရဲ့လမ်းဖြစ်ကိုမြင်စေပါကျမတို့ရဲ့အတ္တကြောင့်နော်တခါတလေမှာကျမတို့ဆူညာခလုတ်တွေတွေ့နိုင်တယ်ဒီလိုမျိုးအခက်ခဲတွေတွေ့တဲ့အခါအခက်ခဲတရားစီတွေရှိတဲ့အခါကျမတို့ဆွတ်တောင်းယုံခါလေကြရဲ့ဆွတ်တောင်းယုံနဲ့ကျမတို့ရဲ့အတ္တမှာကျမတို့ရှင်းလင်းစွာနဲ့ကျမတို့မသိနိုင်ပါဘူးဒါပေမဲ့ကျမတို့ကျမတမကျန်းစာတွေကဝိညာဉ်တော်မှုတ်သွင်းထားတဲ့ဒီကျန်းစာကိုဖတ်ရှုပြီးတဲ့အခါမှာဆိုရင်ကျမတို့ပို့ပြီးတော့အတိတ်ထင်ရှားတဲ့အရာတွေကိုမြင်တွေ့နိုင်မှာဖြစ်ပါတယ်
ဒီစမကျန်းစာလည်းကပုံပုံလေးအားဖြင့်လေကျမတို့ရဲ့အတ္တဓာတ်ဖြစ်ဖြစ်ကြောင်းလေးလာရည်ဆိုတဲ့အရာကိုတရားပါတယ်။ကျမတို့ဒီမှာကျန်းစာထဲမှာရှိတဲ့ရောရှိမင်းဆိုရင်အသက်ငယ်ဆုံးသူကအသက်ငယ်ဆုံးဖြစ်ပေမဲ့လည်းပဲသူကပင်ပညာတိကျမ်းကိုပြန်လဲပြီးတော့ရှာပြီးဟောထုတ်ခဲ့တယ်ပြီးတဲ့အခါမှာ ဒီတမကျန်းစာကိုသူကအေးစားမြတ်လို့ပြောချက်သူရဲ့တတ်တာမှာသူကဆိုရင်အမန်းထိုင်တဲ့အခါမှာသူကောင်းမှုဆုံးပေါ့နော်သူတရားဆုံးဖြတ်တဲ့အခါမှာဒီကောင်းမှုဆုံးဆုံးဖြတ်နိုင်တဲ့သူတရားမြတ်တဲ့ဆံနဲ့ဆုံးဖြတ်နိုင်တဲ့ဆိုတဲ့အရာကိုကြည့်ရတယ်။ရှေးဥစွာကျမတို့ရဲ့ဘဝတတ်တာမှာဘာကအရေးကြီးလဲဆိုတော့ကျမတို့နှုတ်ကပတ်တော်ကိုရှေ့ဥစွာကျမတို့ရှာပြီးတော့မှကျမတို့ရဲ့ခြေရှင်မှာ
ကျွန်တော်တို့လည်းအထူးကျွန်တော်ရဲ့အရှင်မှာမိခဲ့တဲ့ဖြာရှိမှတာနေကျွန်တော်တို့ရှေ့ဆက်လောက်ဆောင်ရမယ်အရာကိုကောင်းမှုစွာနဲ့တည်နေမှာဖြစ်ပါတယ်ကျွန်တော်တို့တမန်ကျင်းကဓမ္မတက်ကိုပြန်ကြည့်တဲ့အခါမှာလေဘာကိုတွေ့ရလဲဆိုတော့ဘီရီမြူဒါရီရဲ့အတ္တတာကိုကျွန်တော်တို့တွေ့ရပါတယ်ဒီဘီရီမြူဒါရီရဲ့အတ္တတာသူကတမန်ကျင်းကိုဘယ်လိုဖတ်ရှုလဲဆိုတော့မိညာမဖြစ်စင်ချင်ဖတ
ဒီနေ့ကနေတော့ကျော်လွှားရင်ဆိုင်နိုင်နေဆိုတော့ဆေးရာဒုစရာရံလေးပရိုဖက်အကျူကြီးပြည့်တဲ့ခါမှာအန်တီခရစ်တွေကိုတို့ကျော်လွှားရင်ဆိုင်နိုင်ပါတယ်။ဒီခုခေတ်အချိန်ခါမှာလေးပေါ့နော်။ကျွန်တော်ဒီလိုမျိုးအရာတွေရှိလာနိုင်တယ်ရှိလည်းရှိနေတယ်ပေါ့နော်။ဒီအရာတွေကိုကျွန်တော်ကျော်လွှားရင်ဆိုင်ဖို့ဘယ်အရာကကျွန်တော်တို့အတွက်ခရစ်တော်ကကျွန်တော်တို့ဘယ် ခရစ်တော်ရဲ့တုန်နေချက်ကဘယ်အရာလဲဆိုတာကိုကျွန်တော်တို့တကယ်ပဲသိကြသိရှိဖို့ရန်အတွက်တမန်ကျမ်းစာကိုမြေစင်နဲ့ဖတ်ရှုဖို့ရန်အတွက်လိုအပ်ပါတယ်။တမန်ကျမ်းစာကဒါလည်းကျွန်တော်တို့ကိုအမှားအမဲအကောင်းဆုံးကိုခွဲခြားပေးနိုင်ဖြစ်ပါတယ်။ဒါမှမဟုတ်ဘယ်ရင်းမြို့သားတွေကတော့သူတို့တမန်ကျမ်းစာကိုနှစ်ရက်စင်နဲ့သူတို့ဖတ်ရှုတဲ့အတွက်ကြောင့်သူတို့ဘာကိုရရှိလဲဆိုတော့ဒီ ဒီသူတို့ကိုအခွင့်သူတို့မျက်သူတို့ရဲ့စိတ်ထဲမှာနော်ခွဲခြားတော့ဝေဝါးခြင်းရှိတယ်နဲ့ဒီအန်တီခရစ်ဆိုတဲ့ဆရာတို့ဆရာယောင်ရဲ့လက်ထဲကနေသူတို့ကကျော်လွှားရင်ဆိုင်နိုင်ပြီးတော့အကောင်းဆုံးကျော်လွှားနိုင်ခဲ့တယ်ဆိုတာရကိုကြားပါတယ်။ဒါမှမဟုတ်ချစ်တော်ဓမ္မမိတ်ဆွေယောက်ျားတက်တာမှာကျွန်တော်တို့တမန်ကျမ်းစာဖတ်ရှုဖို့ရတဲ့ဘုရားကအလိုရှိပါတယ်။နေ့ရက်စနေဖတ်ဖို့တမန်
ဒီလိုပဲဘုရားတို့ကြောင့်တမန်ကျမ်းစာဖတ်တဲ့အခါမှာကျမတို့အားနည်းမှုတွေကိုပြန်ပြီးတော့မြင်လာစေနဲ့ကျမတို့အသက်ရှင်ခြင်းမှာလိုအပ်ချက်တွေရှိတဲ့အခါမှာဒီအရာတွေကိုပြန်လဲပြီးတော့အညီအကျဆိုပြီးတမန်ကျမ်းစာကကျမတို့ကိုပြန်လဲပြီးတော့တုံ့တင်မှဖြစ်တယ်ဒီတဲ့အခါမှာဝိညာဉ်တော်တို့အားဖြင့်ရှေ့ဆက်ရှာလာရမယ့်အရာကိုကျမတို့ညှဝါးခြင်းတွေ့နိုင်မှာဖြစ်ပါတယ်ဒါကြောင့်မို့တမန်
်တယ်မှာဖြစ်ပါတယ်။ဘယ်ကမှကျွန်တော်တို့ရဲ့ဘာသာကြောင့်လဲ။ဒီနေ့ကွာပြင်းရှင်နဲ့ကောင်းစင်ရေးတယ်မယ်။ဒါတော့ကျွန်တော်ရဲ့အခြေရှိမှာမိရဖြစ်တဲ့ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကမဂ္ဂဝတ်တော်ကိုအတူရှိဖို့ရန်အတွက်လို့ဒီလိုပဲမဂ္ဂဝတ်တော်ကိုကျွန်တော်တို့ယူပြီးတော့သုံးဆရမှာဖြစ်ပါတယ်။နောက်ဆုံးတော့ကျွန်တော်တို့ရဲ့ချီရှင်မှာမိရဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုယ်တိုင်ဒီလိုကဘာလို့ဘုရားဖျက်ရှင်ခြင်းပြီးတော့မှကျွန်တော်တို့ရဲ့ဝိညာဉ်ခေါ်တာကျွန်တော်ရဲ့မိမိတဲ့အရာများကိုထုံးနေကြပါစို့လို့အနည်းငယ်ခေါ်ပါချင်တယ်။ဇာနာတရားစတဲ့ပုံမှာဖျက်ရှင်တာကိုပြောပြပါစို့။